ยาพระวจตองจตาราพิโยจีเนลุบวาญาติเตียยาจูซาบาลุกาวซีพิชตีระกาปัตตะนักงานวัตถุโอชิตาพิโยจักรุวัฒนาวิติยาสตาพอจาพิบัติครับเอลูกว่ายาพอสุดาโยคีโดด้วยละแค่ละครับพระกรณญาติญาณและมโนตัตตภาวะตมโพธิมโนตัตตภาวะลูกว่าก็ตมโพธิญาณได้ละบาบิลูกว่ายาพอด้วยลูกพอละเทยละพอละทีโยนายอาจารย์กะติโชตปุพพะนาနေကြလူဘဝရဘခဲရင်လေလို့ဘုရားကဟောတယ်လို့ဆင်းရဲလို့ပြောကြတယ်အဲဒီတော့လူဘဝရဘခဲရင်လေဆိုရင်တင်းပြီးတို့အိန္ဒိယတန်းပြီးတို့လူရည်တွေတိုးပွားလာကြလားလူရည်တွေတန့်တတ်တောင်ထားရတယ်အဲ့ဒါတရားဟောမြာမာနေရောသလားတဲ့ဆိုလိုပါတယ်ဖြစ်နေလဲမာပါဘုရားလူကြီးလဲမာပါဘုရားမများဘူးလားမလားမာပါဘုရားလူကြီးများလာတော့မြင်းစည်းကလည်းမာပါဘုရားအိမ်စည်းကလည်းမာပါဘုရားအဲ့တော့လူဖြစ်ဖို့လူဘဝရဖို့ဆင်းရဲနေလို့ဘုရားဟောတယ်လူရည်ကလည်မြာပါဘုရားဒါဆိုနိုင်ငံသားတွေကအဲ့ဒီနေကုန်ဖြီးဆိုတဲ့ဖြီးကိုတိတ်သဘောမကျကြဘူးအဲ့တော့ဘုရားဟောတဲ့လိုက်ကြည့်တဲ့အခါဒါဆိုဘုရားဟောရတဲ့စကားတစ်ခုရှိသဗ္ဗုတိပက္ခမနောတာတော်ရင်ဒီဥဒ္ဒရာဂုရုကိဟိသာတေဝေတိဟိဌာနေအတိခဏံဒီဘုရားကဒီလိုပြောတာ။မှန်ပါပါ။ဒိဋ္ဌဝေစေသာတုဇဟုတိဘာကမနုဿာဇဟုတိချောမှာလူဖြစ်ကြတဲ့ပုဂ္ဂိုလ်တို့ဒီဥဒ္ဒရာဂုရုကိဟိသာမြောင်ကျောတာတေထက်၎င်းเทวิสตาวรินีตาวรินกะเมนัตติเตตะกังตาวรินกะนัตติโกตะกังดิหิฐานะหิอะจังตะยาตองมาเตภิอะติจนังติปันโมนันจะตุโกมีสุฏัยตองจ้อมาลุผิพ้นยาเตบงีโนตะกาโรมะโนตะถุติญาณจ้องตาเตแทအဲ့တော့တာဝရိန္ဒာနတ်ပြည်မှာဖြစ်ကြတဲ့နတ်တွေထက်၃မျိုးအရေးရှင်းတယ်ပါနေတယ်တဲ့အရေးရှင်းတယ်လို့၃မျိုးပါပါဘုရားအရေးရှင်းဆုံးမျိုးကဘာလဲဆိုရင်သူရာရေရေတတ္တိရှိရတယ်တတိမန္တောတတိနံပြည့်စုံရတယ်ဓမ္မဝစရိယဝါသောညာသောအခြင်းကိုကျင့်မှန်ကြတယ်တန်ဖို့သာသနာ့ပါဘုရားဒီတော့နံပါတ်၄ရေစွာတတိရှိတယ်နံပါတ်၄ကောင်းသောတတိတင်လည်းပြည့်စုံနံပါတ်၃ညာသောအကျင့်ကိုကျင့်ကြရကြတယ်ဘယ်တစ်ခုသုံးပါဘုရားနံပါတ်၄ရေစွာတတိရှိတယ်နံပါတ်၄ကောင်းသောနံပါတ်အရေးရှင်းဘယ်နှမျိုးနဲ့ပါတော့နတ်ပြည်မှာဘုရားဝင့်တယ်လို့သူတော်ကောင်းတို့ကြားဘူးလားကြားပါဘူးဗျာဘုရားကျောင်းမှာဘုရားဝင့်တယ်လို့ကြားဘူးလားကြားပါဘူးဗျာလူပြည်မှာတော့ကြားပါဘူးဗျာလူပြည်မှာတောင်းမှာသဘောနဲ့တောင်းကျောင်းမှာဘုရားဝင့်တယ်ဒီတော့သူတော်ကောင်းတို့ဘုန်းကြီးတို့ဟာဘုရားပွင့်တဲ့ဇဘုတဲ့ကြောင်ကျောင်းမှာလူလာဖြစ်ပွင့်ရတယ်။အမှန်ပါဘုရား
Tangatula. Uba. Nadi chade. Tangue. Yakjonga de chade. Jusa jawala de chade. Here he can go, Yogi Duga. Alwell Dongza. Chungi Pielu Kamala. Here is a rose of Yaji Mene. Tangang and Gangolo, Pema Chungbe. อายุเก่าเนาะครับครับเอานะตันญาณเนาะตันม้วยญาณม้วยขึ้นมาวิปัสสนาเตียะโหอัธุจาตันก้องญาณก้องหมดแล้วอัธุจาตันก้องญาณก้องหมดแล้วอัธุจาตันเลยก็ช่วงเวลาเลยจะจําหมดตัวก้องเนาะตันซ้อนญาณซ้อนอัตตังดงมาโด เอ็มดันอาทุกข์ก้องเลยเด้อตันซ้อนญาณซ้อนอาตองลงมาเอ็มดันอาทุกข์ก้องเนาะครับครับทีนี้ตันม้วยญาณม้วยญาณก็เลยเด้อาทุกข์อยู่พอไม่อยากไหนล่ะสิครับครับทีนี้ตัวอาตองคอนไซอตอจูซันไหนมาเนาะครับครับทีนี้ตัวก้องลงตันม้วยญาณม้วยขึ้นมาเนี่ยดูว่าတော့ การก้าวหน้าก้าวหน้าดิเอ๊ะตะทวนเราก็เอาไปสิการก้าวหน้าก้าวหน้าเราก็เอาไปแล้วครับครับแต่ว่าปู่พี่เราช่วยสัมปันเนาะครับพี่ดาจะหมดรู้ตัวเราก็เตียไม่อยากกินยาเนี่ยอกุบุรณะสวดทานนามาเตียหายาเนี่ยปู่พี่ช่วยจ้ะครับครับพอเรารู้เลยช่วยจ้ะสุขีบุคคลเนี่ยช่วยจ้ะได้สิเลยอมิโยติมิโยนี่เนี่ยค้ำยามยา မျိုးသမီးရောဒီသံဃာများသူတို့ရှောင်းတယ်လို့ရှင်ခင်ဗျာရတယ်ထားရှိတယ်တရားစီကြီးပြန်လို့လည်းပဲလက်တွေ့အားထုတ်ခိုင်းကြည့်တဲ့အခါကျတော့လက်တွေ့တဲ့ဒီတရားတွေကိုဒီလိုခဏကြိုးစားပြီးအားထုတ်ကြည့်ပါဆိုရင်အားထုတ်ကြည့်ဆိုတဲ့အတိုင်းအားထုတ်တဲ့အခါတွေ့တယ်တွေ့တဲ့အခါကျတော့ဘုံမင်းငယ်ဘုံညာဆိုင်နေပြီအဲ့ဒါသူတို့အားထုတ်တယ်သူတို့အတွက်ကြောင့်ကြည့်ပြီးတော့ဘုရားဒီလိုပဲလာပါရတာပဲ
ni chor de so la ma si ba ba buddha na tada do do nama ngati buddha na baya shin ko ro ngan si do yu tada do do nama mai cha lai de sa ga dwe chor je ni di ngati ni si baya ko ro ngan ji do mai cha lai de sa ga le ta lo da ba da ma lwe twa de so la ma si ba ဘုရားကရုဏာကြီးကလည်းသိခဲ့တယ်သင်္ခေသတ္တဝတ္တသာမဝိရေယောအတောညောသောဘုရားကြီးအတာပရိနိဗ္ဗာန်စံသတိနိမှန်ပါပါဘုရားပရိနိဗ္ဗာန်သုတိစိတ်ကြတော့မြောင်လောက်မှာတကယ်ရောက်ပြီးတော့တကယ်ကသူ့ဘာတာနောက်ဆုံးဘုရားတာဝကသူကဥရဟာယအဲ့ဒီမှာရောက်လာတာဘုံတော့မှန်ပါပါဘုရားအဲ့ဒါတခြားကြောင့်လားလူသားကဘုံနောက်ဆုံးဆုံးတော့ လူတော့မယ်ဆိုရင်နောက်ပါဘုရားနောက်မှာပဲပြုတော့မယ်နောက်မှာပဲပြုတော့မယ်နောက်မှာနောက်ကြမှာသူပဲလို့မှန်ပါပါဘုရားအဲ့ဒါနောက်ကြတာတခုမှမကောင်းပါဘုရားတောင်းလာတဲ့လူရှိသိညာရေးတော့သိတယ်မှာနောက်ကြတာနောက်ကြရင်သိတာကောင်းတယ်တဲ့ဘာကံကြောင့်ဆိုတော့ပြလိုက်ကြတာအဲ့ဒါနဲ့ညာလို့ ဒီပြန်ဟာနောက်ကြတာတခုမှမကောင်းဘူးအဲ့ဒါကြောင့်မလို့ဘုရားကြောင့်တော်ပြကြီးကဘုရားဖွားရရောက်တာတဲ့တိပတ္တပရပိတ်ကြီးကိုဘုရားတော်ပြကြီးအဲ့မှာပင်မနဲ့ပင်မနဲ့ဝင်နွားနဲ့နွားနဲ့ဝင်တော်နဲ့အချင်း၄၀ကျော်ဟောတာကိုအဲ့ဒါအချင်း၄၀ကျော်ဝန်သွားတာတော့အာအာရင်တွေကောက်ခံပြီးတော့ညှပ်ဆွာပြရ အတော်ပင်မနေတဲ့ချိန်မှာမှတေဖျားမှုပြင်ပြီးပရဝိတ္တကလည်းပဲအယူဝါဒအမတန်ပြင်းထန်ကြတဲ့တွင်ဘုရားမြတ်စွာဘုရားပြောလိုက်လို့ရှိရင်ဖြည့်ရှင်းလို့ကိုမဆုံးနိုင်ဘူးမေဘုံနေပြီတရားနဲ့ဘုရားမြတ်စွာဘုရားအတော်လုံးကပြည့်တယ်အဲ့ဒါကိုအတွေ့အကြုံရှိတဲ့ဆရာနာတာကမတော်ဘူးသူပတ္တာဘုရားဘုရားကြီးပြိဋ္ဌာန်ဘာသာတော်ကနေနေပြီသင်ကြီးရှင်ဘုရားကိုမနှိမ့်ဆက်ပါနဲ့ ရှင်အနန္ဒာအာဒီပြီးတော့ပြည့်ရစေအဲ့လိုနော်မှန်ပါဗျာဟိုကြီးစားကြီးစားဘာဖြစ်လို့အဲ့လိုဖြစ်လဲမှန်ပါဗျာနောက်ဆုံးမှာလည်းလူပဲပြောဘာဖြစ်လို့ပြောလဲမှန်ပါဗျာအဲ့ဒါကြောင့်ယောဂီတွေနောက်ကျမှဒီကမှာဆော့ဆော့ပြတာပါဗျာဘုန်းကြီးတွေပြောတာမဟုတ်ဘူးနော်
ဒီကြမ်းမှာမနက်တော့တာပါဟုတ်လားကဲဒီတော့ဆောင်းရအဲ့တော့သူ့ဘာသာကြီးကိုအတွေ့ခံလိုက်တော့တို့တို့လည်းပြောမယ်ဆိုရင်သူ့ဘာသာကြီးကဒီဆန္ဒတရားရတာမရပါဘူးခင်ဗျာဘုရားနဲ့တွေ့တာကြီးစုမများဘူးလားမရပါဘူးခင်ဗျာဇောကြီးတို့သာသနာ့အတွင်းမှာဘုရားနဲ့တွေ့နေတဲ့အချိန်အခုပြောနေတဲ့စကားလေဒီဆန်းစကားတွေလားဘုရားစကားတွေလားမရပါဘူးခင်ဗျာဟောယောဂီတို့ကဆန်းစကားပြောနေတယ်လို့ဒီလိုပေါ်တည်တည်မထ
อริยมิตรยามนั้นสอพยาป่วยหรือว่าเกิดตริษันขึ้นในส่วนเป็นเราไม่รู้อเปยย่อมเป็นเป็นเราไม่รู้อคู่แลงงาอูพี่รอเสฉะอจุยาเสฉะครับอคู่แลงงาอูพี่รอเสฉะ
ဒီကန္တာနဲ့ဒီသာသနာဒီအဆုံးမှာသာသနာမှာပြင်ရဲ့သောတာပန်ဖြစ်အောင်လေအာတုဘုရပါဘုရားသောတာပန်ဖြစ်သူပြည့်ဆက်အာတုရှင်သံဃာကဖြစ်အောင်လေအာတုဘုရပါဘုရားအနာဂတ်ဖြစ်အောင်လေအာတုဘုရပါဘုရားညာလာဖြစ်အောင်လေအာတုဘုရပါဘုရားဒီလိုအာတုရေပေါ်မရနိုင်ဘူးလားရနိုင်ပါလားရနိုင်ပါဘုရားဒီဒါကြောင့်အဆုံးမှာသာသနာတော်ကြီးနဲ့ เนมตัมมากังกองท้องมาสวาเนปิริยะเลยดังจังพระกรณียะจิตตุวัตตะงาพระสมมาทาเดพ่อนี่ทาทานะโลเทมมาแม้แต่ชื่อป้าอัจฉญะเตยังโหจิ้นเลยจาเดตุรเซนเนชื่อเนจาเลยส่วนโตตาปันเลชื่อนายเนกวาตะกระดาทานเลชื่อนายเนกวาอนาทานเลชื่อนายเนกวาญาณทานเลชื่อนายเนกวาเดต้องมาไม่ใช่ต้องรู้เดโตตาปันตะกระนะอนาคายะหันตา ใส่ต้องรวาเดโลไม่ใช่ครับพระอาจารย์ไม่ต้องล่ะอาตถุตะดูเยอาตถุเยโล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 อาตถุเย
ဒီကိုသူဒီကိုကလူကလားလူပညာရှိဖို့ပဲလူပါရဲ့ဒီပညာရှိရင်ခန္ဓာညာစိုက်ရင်တခြားတော့တရားလားတရားပါဗျာဓမ္မယောဟောအာထမဘာဘာတရားမဟုတ်ပါဘူးအိမ်မှာလည်းကတတိပညာစိုက်ထားရင်တရားပါဗျာဒီလိုတော့ဒါကြောင့်လူဘဝရအောင်ဘုရားတရားရဲ့ရဲ့ဆောင်ပြမယ်မှန်ပါဗျာဒါလိုတော့ဘုရားလူဘဝရအောင်ခင်းတဲ့လူဘဝကိုသူတော်ကောင်းကိုဘုန်းကြီးတို့ကလည်းမရတဲ့ရနေကြတာ ဒီလိုကလည်းလူဘဝရအောင်ခင်းတဲ့လူဘဝကိုသူတော်ကောင်းကိုဘုန်းကြီးတို့ကလည်းမရတဲ့ရနေကြတာ။ရနေကြတယ်ဒီတော့မြတ်စွာဘုရားသူတော်များကြီးကခုနကစေဘုတ်တိကြောင့်ပြောမှာဖြစ်လာကြတဲ့စစ်စားလို့ဒီတဲ့။မြောင်ကျောင်းသားတွေထက်ပြည်တော်ရင်းသာနတ်ပြည်မှာဖြစ်တဲ့နတ်တွေထက်အရင်အရှင်ဘယ်နှမျိုးသာတော်လို့။ဘုရားပါဗျာ။နဗန္ဒီ။ဘုရားပါဗျာ။နဗန္ဒီ။ဘုရားပါဗျာ။ ကောင်းတဲ့တည်နေအေးနဗန္ဒောအေးဒီလိုကောင်းလို့မမေ့ရဘူးမေ့ရပါတိကရေစွမ်းတတ္တိရှိရမယ်အဲ့ဒါမှလူတို့ခေါ်တာလေအရှင်မြတ်ရေစွမ်းတတ္တိရှိတော့ဘယ်လိုလဲသူများကိုမတန်ရတန်ရတာပြောတာလားခုံရတာပြောတာဖြည့်ရတာပြောတာလားဆင်းရတာပြောတာလားစိတ်ခေါ်ရတာပြောတာလားအောက်ဘူးတကယ်မှာပါဘူးဘာလဲဆိုရင်ဒါနပြုတဲ့နေရာမှာရေစွမ်းတတ္တိရှိရမယ် ဘာပြုတဲ့နေရာမှာဒါနဆိုတာသူတော်ကောင်းတို့တခြားစစ်တိုက်တာမဖြစ်လာလားစစ်တိုက်လို့ရှိရင်ကိုယ့်အသက်ဒီမှာကြောက်ရင်တိုက်လို့မရဘူးဒါနပြုတဲ့ဥစ္စာလည်းပဲအေးလောဘနဲ့တိုက်ရတာတိုက်ပါလေမိစရိယာနဲ့တိုက်ရတာဒါနကအာလောဘဟုတ်လားဒါနကအာလောဘ အလောဘကလူချင်းတယ်လောဘကလူချင်းတယ်ဘယ်လိုပြောရလဲလောဘပါတယ်မလူချင်းဘူးလောဘကအံ့ွက်တယ်အလောဘကလူချင်းတယ်စေတနာနဲ့တွဲပြီးအလောဘကလူချင်းတယ်ညာနဲ့တွဲပြီးအလောဘကလူချင်းတယ်လောဘကအံ့ွက်တယ်မစ္စရိယကအံ့ွက်တယ်အဲဆိုတော့ဒါကကြာသူမဲလို့ကြံစည်နေလောဘနဲ့မစ္စရိယနဲ့ကဖြတ်ပြလိုက်တဲ့အခါသူတော့ဟုတ်ပါမလား အဲ့ဒါနိုင်ငံလဲရှုပ်တာလားရှုပ်ပါဗျာဟောလောဘနဲ့တိုက်တာရှုပ်ပါဗျာမစ္စရိယနဲ့တိုက်တာရှုပ်ပါဗျာရှုံးတဲ့ကောင်ရှိပြီလားရှိပါဗျာဒီလိုကြီးပေါ်လာကတော့အဲလောဘဆိုဒါကလောဘဆိုတာလည်းလုံးလုံးဆိုးတာတော့ပါဗျာအေးတခါတခါကျရင်အမေကြီးဟိုရလေလူတွေပဲတခါမှအလိုကြည့်တယ်ဆိုတာရှိပါဗျာအေးသူတို့ဟောကြားနေတဲ့စိတ်ကြဝဠာမန္တမင်းအလောက်တော်ကြီး စัจ java ဝင်မှန်တယ်အသိရှိရတဲ့မှာဖြစ်တယ်မှန်ပါပါဘုရားအသိရှိရတဲ့ဆိုတာအသက်အမှန်တရှိတဲ့လူတွေရဲ့အသက်ဟာအသိရှိရတဲ့မှာမရှိဘူးလားရှိလားမရှိပါဘူးဘုရားအသိရှိရတဲ့မှာအသက်ရှိတော့ဘုရားလောင်းကမန္တာတုစัจ java မကြီးဖြစ်တယ်လေမှန်ပါပါဘုရားဟုတ်လားလက်ခမောင်းခတ်ပြီးတော့
ောင်းကင်ပေါ်ကြည့်လိုက်ရင်ယတနာရှုမှုယူရတယ်ဆိုမလားမှန်ပါဗျာဒါတော့မှလောဘမှန်ပါဗျာမပြည့်နိုင်ပါလူမပြည့်နိုင်ဘူးလောဘကိုဖြည့်လို့မပြည့်နိုင်ပါဘူးခင်ဗျာမိတော်ဘုံကြီးကိုမိတော်ဘုံကြီးကိုသူတော်ကောင်းတို့လောင်စာထည့်လို့ရောင်းရဲတယ်ဆိုတာမရှိပါဘူးခင်ဗျာလောင်စာထည့်တယ်မရှိပါဘူးခင်ဗျာလောင်စာထည့်တယ်လောင်အားမရှိပါဘူးခင်ဗျာလောင်စာထည့်တယ်လောင်အားမရှိပါဘူးခင်ဗျာလောဘဆိုတာကရလေလူစင်ရလေလူစင်ဟေးတရားသဖြင့်စီးမွားလုံးချလာတာဖြစ်စားဖြစ်တယ်တရားသဖြင့်ပေါ်ဝင်တယ်ဟုတ်လားသူများတွေခေါင်းပေါ်ဖြတ်ပြီးတော့ကြိုးစားအထုပ်ပြီးရှာတလာတာတော့သူများမျက်ရည်စက်တဲ့ကိုချတာလားအဲ့ဒါကလေအင်မတန်မှကြောက်စရာကောင်းတယ်ဆုံးစီအောင်တော့မှာပါပါပါ။ဟုတ်ပြီ။ဒါကြောင့်သူတော်ကောင်းတို့ဒါနဆိုတာတခြားသာစစ်တိုက်တာလည်းပြတာ။ဒါကြောင့်ဘုရားတော်မြတ်ကြီးကဒါနေစာယုတ်တင်းစာသမာနမာဟုဒါနေစာဒါနပြုတာလည်းကောင်းယုတ်တင်းစာစစ်ထိုးတာလည်းကောင်းသမာနဒီတစ်ခုဟာလူတွေလို့အာဟုမဘုရားကဟောကြားလိုက်ပါပဲလေ။ဒါနပြုတာဘာနဲ့တက်လဲ။စစ်တိုက်တာလည်းလူတွေဘာလဲဒီလိုစစ်တိုက်တယ်ဆိုတာတစ်ဖက်ယံသူကိုနိုင်အောင်ဘာနာပြုတယ်ဆိုတာလည်းမစ္စရိယယံသူလောဘယံသူကိုနိုင်အောင်ဟုတ်ပါဘူးသူတော်ကတော့ဒါနဆိုတာပြည့်စုံဥစ္စာတွေကနှိမ့်ထုတ်တာဒါနဆိုတာပြည့်စုံဥစ္စာတွေကနှိမ့်ထုတ်တာပြည့်စုံဥစ္စာဆိုတာယံသူမျိုးဘယ်တစ်ပါးနဲ့ဆက်ဆံရေမြုပ်သွားတယ်ပုံမှန်ပုံမှန်လေမိလောင်သွားတယ်တခုခုလေပုံပါပါဘုရားအစိုးရတိုင်းလိုက်လေပုံပါပါဘုရားကိုကမလိမ္မာတဲ့သားဆိုးသမီးဆိုးတွေကဖြည့်စီလိုက်လေပုံပါပါဘုရားနောက်ဆုံးဘုံတော်မှာကိုသေးသွားရဘုံတော်ဘုရားဘုရားဘုရားတာပဲအဲ့တော့ဒါနဟာပြည့်စည်ခြင်းကအနှစ်ထုံးလူရတာအနှစ်ထုံးလူရတာဘုရားအဲ့ဒါရန်သူမျိုးမှာပါတဲ့ဆက်ဆက်နေတယ်ကိုယ့်အသက်ကြောင့်ရန်ရှာနိုင်တယ်အဲ့ဒီပစ္စည်းတွေကနေပြီးတော့ဒါနပြုလိုက်လို့ရှိရင်နိဗ္ဗာန်မရောက်သေးလို့သံသရာနေရတဲ့အခါမှာဘဝတိုင်းဘဝတိုင်းတခြားကချမ်းသာသွားတာချမ်းသာပါဗျာဘုရားဘယ်သူကချမ်းသာစေလဲချမ်းသာပါဗျာအေးဒီဘဝမှာဘဝလူခြင်းတလောက်မလူနိုင်စားခြင်းတလောက်မစားနိုင်တာတခြားကြောင့်လားဒါနအားနေရလို့ချမ်းသာနေရပါဗျာဒါနအားကောင်းတဲ့အခါကျတော့ဖြစ်လာတဲ့ဘဝကိုပြည့်ပြည့်စုံစုံနဲ့အင်မတန်မှစိတ်ချမ်းသာကိုယ်ချမ်းသာကိုကောင်းတယ်မှန်ပါပါဘုရားဘဝဆိုတာကတော့ဒုက္ခသစ္စာပါပဲမှန်ပါပါဘုရားဒုက္ခသစ္စာဆိုပေမဲ့ပြိစုံပန်နေရတဲ့အရာတက်တောင်းတက်တာမှန်ပါပါဟောလားဘဝစင်တန်မြင်ပါဘုရားဒီအနာတမိန်နဲ့ဆင်းရဲတာတရားနဲ့ပြူရပါလားပြူပါပါဘုရားအနာတမိန်တစ်ခေတ်ကြောင်းဆောင်ပြီးလူတန်းထားလိုက်တဲ့အတွက်ကြောင်းတော့အိုးဘုရားဘုရားပြန်ရင်းတဲ့တော့သာအားရရှိနေတဲ့လူသူတော်ကောင်းနတ်သူတော်ကောင်းတဲ့တရားနာလိုက်ရတာအနာတမိန်တစ်ခေတ်ရဲ့ကောင်းမှုကြောင့်တာဝတိမှာကျွတ်တန်းဝင်လိုက်ရတာလူတွေမြောင်များဆိုဆိုပါပါဘုရားအေးအဲ့ဒါနာရှင်ရှင်ဘောပါပါဘုရားကျေးဇူးတော်မများဘူးလားများပါပါဘုရားဟဲ့ဒါနာပြုတာဘာနဲ့ပြုလို့စေတနာကံပြုနေတယ်ဒါကြောင့်မလို့သူတော်ကောင်းတော်ပြည်စည်းသေးတာအနည်းထုတ်လိုက်ရင်တခြားရတာဒါနာရပါပါဘုရားဒီဒါကြောင့်အနည်းထုတ်ပြုတတ်အောင်အဲ့တော့သူရဲ့ကံပါလေရူးရူးဒါနာလာညံဦးစီတယ်လားရှိလို့လူတာမဖြစ်ရဘူးသိလို့လူတာဖြစ်ရမယ်ရှိဖို့လူတာမဖြစ်ရဘူးသိဖို့လူတာဖြစ်ရမယ်ပြောစရာရှိလို့လူတာဖြစ်ရဘူးသိလို့လူတာဖြစ်ရမယ်ဆက်လို့လူတာဖြစ်ရဘူးသိလို့လူတာဖြစ်ရမယ်ဉာဏ်ဥစ္စာဥစ္စာပြရတယ်ဘုရားဘုရားကြီးကဉာဏ်ဥစ္စာဘုရားလည်းသစ္စာသိပြီးတော့မှပြူတာဗာသိပြီးတော့မှလူသစ္စာသိပြီးတော့သစ္စာမသိဘဲနဲ့တူတဲ့ဒါနဟာတခြားလားဝိတ္တဒါနလားဝိတ္တဒါနဆိုတာတခြားကသံသရာလေစေတတ်တဲ့ဒါနလားသံသရာလေစေတတ်တဲ့ဒါနဝိတ္တဒါနကြောင့်တုတ်တံလည်းသွားပါပဲဝိတ္တဒါနရဲ့အကျိုးကနောက်ဆုံးပါလေတုတ်တံဝိပန္နဒါနရဲ့အကျိုးကတခြားကနောက်ဆုံးနိဗ္ဗာန်လားဝိတ္တဒါနအကျိုးကပါလေတုတ်တံဝိပန္နဒါနအကျိုးကနိဗ္ဗာန်ပါဘုရားဘယ်ဟောက်ပါ
amre tau tan ma so do khana khana mi chua da ha la jaw na ni le tin lo ko hola ha yo yo mo kaung la ta mo kaung mo kaung mo mi chua da no amre ko la ho online le ma ho la kaung le dia ba ba le u we la le ho thai ga lu wa lu wa yi dia mi de yo le po di telephone le ma la ba le အဲ့ဘုရားကျန်တဲ့ထုတ်ပြတယ်တော်တော်ကောင်းအောင်ကြည့်တော့တခါမိရှုလဲဥစ္စာတန်ဝဲရဘောင်းလိုက်တာအတခါမိရှုလဲဥစ္စာတခါကြီးကာယလက်ကာယနဲ့တခါမိတော်တော်လက်ချင်ရှုတာလားအေးဒါကြောင့်အဲ့ဒါတခြားကယူပြီးတော့လားဝတ္တတာနာယူတယ်ဘုရားရှင်ပါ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 ဘု
ဒီစကားလို့တို့တို့တို့ကြားလာတယ်။တရားသာညာဥစီတဲ့ဌာနလား။ဥစီရဲ့ဌာနပါဗျာ။တရားကြောင့်ဘုရားတရားကာသနာနဲ့ပြည့်လို့လား။ကာသနာနဲ့ပြည့်လို့ပါဗျာ။ကာသနာဘာမှဒိညာရဖို့ဝေးရော။မှန်ပါဗျာ။ဒီကာသနာတွင်မှာဘုလို့ဘယ်တော့မှဒိညာကြီးရတာ။မှန်ပါဗျာ။ဒိညာရတယ်တော့ဌာနကလည်းပဲတစ္ဆာတိရဲ့ဌာန။ဒီဌာနကလည်းတစ္ဆာတိရဲ့ဌာန။ ဘယ်တော့ထူချလိုက်လဲဘယ်တော့မောင်းရလိုက်လဲအဲ့ဒီလိုမျိုးကြိုးစားကြပါအားထုတ်ကြပါတော့ဒီဒါနပြုတာပါတတ်ဒုစိတ်တိုက်ပါဘုရားအဲ့ဒီတော့ဘုရားဘုရားတော်များကြီးကဒုရာရေစွမ်းတတ်ဒီနဲ့ပြေဆုံးရမယ်ဒါနပြုတဲ့နေရာမှာရေစွမ်းတတ်ဒီရှိရမယ်ကိုယ်နိုင်တဲ့တော့ပေါ့ ဘာလဲကျောင်းလဲဘာလဲချင်းလာပြီးတော့လဲဘုရားကိုနောက်ပါစိတ်မရှိတာဖြစ်တတ်တယ်စေရနာသုံးတာလဲပြတ်ပြတ်ထားပြီးတော့ပါရမယ်ပေါ့ဟုတ်ပါစေရနာမောင်စားစေရနာအပ္ပရာစေရနာစေရနာသုံးတာမှန်ပါမိုးသုံးပါနဲ့တူတယ်ဘာလဲဒီလိုမိုးသုံးပါနဲ့တူတယ်မိုးနဲ့ကောင်းပါမိုးနဲ့လဲကောင်းပါမိုးနဲ့လဲကောင်းပါဒါကြောင့်သူတော်ကောင်းလို့ဘုန်းတော်က အေးနံပါတ်1ဒါနပြုတဲ့နေရာမှာယေစွာတတိရှိရပါတယ်အဲ့ဒါမှအရေးရှင်တမျိုးဟုတ်လားလူဘဝရခဲ့တဲ့ဆိုတာဘုရားဖြစ်စေခြင်းနဲ့ဒီသာဒီအသွေးသုံးမျိုးနဲ့ပြည့်စုံတဲ့လူဘဝတည်းလူဘဝကိုရာချိုနှက်တယ်မနှုတ်တတ်တာဘဝဒုံဘဝတည်းအဲ့ဒီလူပုံပုံဖြစ်ရဖို့ခဲ့တယ်အဲ့ဒီလူမျိုးရဖို့ ခဲ့ဘုရားသမတ်တည်းဒီလူနဲ့ပြည့်စုံတဲ့လူမှလူရည်ချင်းပြည့်စုံတဲ့လူဆိုတာပရိယာဟုတ်လားပရိယာပါဘုရားအေးဒါကြောင့်မလို့နံပါတ်1ရေစွာတတိတဲ့ပြည့်စုံရမယ်ဘယ်နေရာရေစွာတတိနံပါတ်1ပါဘုရားအေးပြီးတော့သီလဆောက်တည်တဲ့နေရာမှာလဲရေစွာတတိရှိရမှာပါဘုရားအေးဒုရာတတိမန္တော ကောင်းတဲ့တတိယပြည့်စုံရမယ်။အဲ့ဒါပြည့်စုံရမယ်။ကောင်းတဲ့တတိယပြည့်စုံရမယ်။အော်သူတော်ကောင်းတို့ဘယ်နေရာမှာပြည့်စုံရမလဲ။ကောင်းတဲ့တတိယပြောတော့မယ်ဆိုရင်တတိယတန်တော်မပြောနိုင်တဲ့တတိယတန်တော်ပြောနိုင်တဲ့စကားကြောင့်ကိုယ်စကားတစ်ပါးကြောင့်လူတွေကဘုံဘုံနဲ့တည်သွားတာ။မှန်ပါဗျာ။ဟုတ်လား။မှန်ပါဗျာ။ရှင်ဘုရင်လူကြီးရဲ့ဟုတ်လားမစင်မရင်ပြောလိုက်တဲ့စကားကြောင့်အကုန်လုံးတ
ဒီမှာရှိတယ်ဒါမှရှိခုတ်ကိုရှာနေဒီကိုခုတ်သေးပါဘုရားစကားကြောင့်ဘုရားကျမ်းပေါ့ကြောင့်တော့ဘာကြောင့်လို့ယောဂီတို့ဒီစကားပြောတာကြောက်စရာဆုံးလေပါဘုရားလူတစ်ဖက်သားကိုဒီစီနိုင်နေဘုံဘုံနဲ့သွားစေနိုင်နေပါဘုရားလက်နဲ့ထက်ကြည့်ကြတယ်လို့ဒီစကားနှုတ်ပါလေပါဘုရားအဲ့ဒါဒေသွားစေနိုင်နေဘုံဘုံနဲ့ကြောက်သွားစေနိုင်နေ ပြောတတ်မဆိုတတ်တဏှာနဲ့ပြောလိုက်ပါဘုရားအဲ့ဒါကိုအင်းအင်မတရာယာတုကြည့်တဲ့ယာရှိကြောတော့စကားတစ်ခုပြောလိုက်တဲ့အတွက်ကြောင့်ဟုတ်မှယာတုလားစာအကုန်ပြုတ်ပြီးတော့မိသားစုတစ်ခုဘုံဘုံနေသွားတယ်ပြောစကားကြောက်ကြရမှာမဟုတ်လားပြောစကားပြောတော့တယ်ဆိုလို့ချင်းတတိယရှိရတယ်အေးပြောတဲ့နေရာမှာပြုလို့တဲ့နေရာမှာလည်းဗါတယ်တတိယရှိရတယ်စိတ်နဲ့တွေးတဲ့နေရာမှာလည်းတတိယရှိရတယ်
yang kau yang kau yang kau tadi hidup di sana tadi macam ni. Tadi macam ni. Ia macam apa? Ini dah yang mulu. Kau nak sehat, jauh jauh mah. Ia kan tadi siang ni, tanah di la bawah na. Jauh yang tadi siang ni kejali mana? Eh, ini mah, jauh jauh susu ni. Makan sih, makan apa? Ini la bawah na, hola. Nampak tak? Nampak ni Yesus tadi siang. Nampak ni kaum tadi siang. Nampak tu nyatu cium cium. Siapa? Oh, dia ada tu jauh leh dah. Oh lah. Dia ada tu solusi. Tengah dia macam ni ya. Tapi lor ni, sangat tinggi gua dah. Jauh gua lagi ni. Tengah ni dia ada tu ni. Atau tu pasi ya. Eh, dia tahu. Kamu pun kacau juga deh. เออแต่ในสายตาเจ้าบุท่านได้ใช่ไหมเจ้าเออแต่ในที่อาเทียนะอิมันจะเจ้าบุกองเลยสิตัวอัจฉริยะของชีโร่ความไม่ชีโร่หรอกไม่จงไม่ชีโร่หรอกเออที่ดูเออที่ฮาโร่กุศลเนี่ยผู้คนนั้นนำมาเจ้าเนี่ยใกล้มาเจ้าเนี่ยเสียมาเจ้าเนี่ยที่ข้านาบุญญาตัวเราเนี่ยอิมันจะเจ้าสุขันธ์ข้านาญา เดี๋ยวเราพัฒนาเราพอแล้วเราไม่รู้ว่าเราช่วยดีขนาดว่าเราไม่รู้ใช่ไหมครับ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 
ไม่ได้จริงไม่ช่วยอะไรไม่ได้จริงไม่ช่วยอะไรเนี่ยนี่ไม่ยอมได้เนี่ยอเมริกาย้ายออกเนี่ยไม่ได้จริงไม่ช่วยอะไรเนี่ยนี่ไม่ยอมได้เนี่ยอเมริกาย้ายออกเนี่ยไม่ได้จริงไม่ช่วยอะไรเนี่ยนี่ไม่ยอมได้เนี่ยอเมริกาย้ายออกเนี่ยไม่ได้จริงไม่ช่วยอะไรเนี่ยนี่ไม่ยอมได้เนี่ยอเมริกาย้ายออกเนี่ยไม่ได้จริงไม่ช่วยอะไรเนี่ยนี่ไม่ยอมได้เนี่ยอเมริกาย้ายออกเนี่ยไม่ได้จริงไม่ช่วยอะไรเนี่ยนี่ไม่ยอ
ก็ไม่ได้นะครับไอ้วันจันทร์ว่าเพียงชาติเลยเนี่ยอยู่ในห้องเนาะอันนั้นน่ะคือมันไม่ใช่ได้นะครับอันนี้ห้องดาวโอ้อยู่ที่ว่าดุญญาแล้วกระทรวงยาสาเล่นเนี่ยนิ้วชี้เล่นเนี่ยเจอห้องน่ะอันนั้นก็มีอยู่เพิ่นน่ะวะเนาะเอ้ยถ้าจังบ่รู้ไอ้ล่ะตะชาละคันธ์5จะตาครับครับอันนี้ยอมนี้ดีคันธ์5ก็จีซุกันเนี่ยมันไม่ปล่อยมาเนี่ยครับครับจีซุไม่กันแล้วกัน โอ้มาได้ไปเฉยๆด้วยกันแล้วเนี่ยมาซาแน่ไปแล้วล่ะกูซาได้แล้วนี่ได้ไปเฉยๆด้วยกันก็ย่าใจซาได้แล้วย่าได้ไปด้วยเนี่ยมาได้ไปใจครับพี่ดูเลยไม่ซ้อมหรอกยีชูดูเลยไม่ซ้อมหรอกตะคานี้ดูเลยไม่ซ้อมหรอกเอาไปดูเลยไม่ซ้อมหรอกยังไงนี่ยุบเนี่ยล่ะแต่ตีได้ทีมันไม่ใช่ล่ะไม่ใช่ล่ะบาติสาเลย เราไม่ใช่แต่การนาโกจีอันนั้นเมียงจีครับครับอันนั้นเมียงจีอะไรเตรียมอาถรพ์เลยสุดท้ายไอ้ทุกข์ขันธ์นี่สาวเมียงจีอ่ะคนน่ะครับเอ้ยดูไอ้ดาตนายเล่นเนี่ยถ่ายออกมาจ้องเลยจ้าไอ้ดาเอ้ยไอ้ดาเราคุณว่าจ้องแต่ดูว่าเลยอี้ชิงกี่ปีล่ะโลนี่ล่ะครับเอ้ยไอ้อี้ชิงเป็นอยู่โลนี่ครับเอ้ยไอ้อี้ชิงเป็นอยู่โลนี่ครับนับ 1 ตั้งแต่ดีตั้งแต่ชิดตาเลยไอ้เจ้าดูเดียวเขียวผู้ไม่ได้ครับพระเจ้าประคองนั้นแค่จ้าละข้องปอกใต้หัวพระธรรมเดชอยู่ในที่ตรงนั้นอยู่เฮาเห็นล่ะครับพระเจ้าอยู่ทุกนั้นพี่สมเด็จดูก็ว่าผู้ยาเดียวดูตาซิซิพระธรรมเดชอาจารย์ดูเดียวเขียวผู้ไม่ได้ครับพระเจ้าประคองนั้นแค่จ้าละข้องปอกใต้หัวพระธรรมเดชอยู่ในที่ตรงนั้นอยู่เฮาเห็นล่ะครับพระเจ้าอายุด้วยแม้นทุกนั้นพี่สมเด็จดูก็ว่าพระเจ้านามัตติอายุด้วยนามัตติ
니나바도에이나라두고와야게래서라야래라야래라아니이이둔동유네비종호루에가라케야에이나라자두고와고야게로부야호라마마부အဲ့ဒီအကြီးအကျယ်သုံးမျိုးနဲ့ပြည်စုံတဲ့လူဘုရားမြတ်စွာဘုရားကလူသားစစ်စစ်လို့ဘုရားသမတ်တဲ့လူလူဘဝကိုရာခဲတဲ့ဘဝကိုရတဲ့လူတို့ဘုရားကသမတ်တာလို့ခြေလိုက်လို့ရှိရင်တော့အဲ့ဒီမေဘောဒီလေငါကရောက်မေကြတယ်ဟုတ်လားအရှင်ဘုရားအဲ့ဒါလူဘဝရလွယ်တယ်လို့ဘုရားကဟောတယ်လူလူကြီးကတူးတက်လိုက်တာပေါ်များလိုက်ကြတယ်လို့အဲ့ဒါဆိုအဲ့ဒီရည်သွေးသုံးမျိုးနဲ့ပြည်စုံတဲ့လူတယောက်ဖြစ်ဖို့လွယ်လားကွာလဲတော့လဲအလွယ်ဘူးဘယ်လိုလဲအဲ့ဒါဆိုသူရှိရင်တော့သူကအဲ့ဒါပြည်လေသွားရောဟုတ်လားအဲ့ဒီအည်သွေးသုံးမျိုးနဲ့ပြည်စုံဖို့မလွယ်ဘူးပြည်အဲ့အဲ့ဒီအည်သွေးပြုပြည်သုံးမျိုးနဲ့ပြည်စုံတဲ့လူကိုဘုရားကဘွာအဲ့ဒါလူကရာဖို့ဖင်းရင်လို့ဟောတာလို့ဒီလိုပြောမှသူပြည်လေသွားတယ်လက်ဆောင်ပြန်လာတယ်တကယ်လေးပေါ်လေဟောခဲ့တာဟုတ်အဲ့တော့သူတော်ကောင်းတို့ကဒါကြောင့်မလို့ဒီသာသနာမှာတွေ့နေကြုံနေဆုံးနေတဲ့အခါမှာဒီအကြီးတွေ့သုံးမျိုးနဲ့ပြည့်စုံအောင်အားထုတ်ရင်မရနိုင်ဘူးလေရပါမယ်။ဒီသာသနာနဲ့တစ်ချိန်လွှဲချော်သွားရင်ဘုရားရောက်ဖို့ဆိုတာမလွယ်ဘူး။ခင်းရင်လည်းပြောမနေနဲ့။ဒါကြောင့်ဓမ္မပဒမဘုရားတော်ဗျာကြီးကဒိသောမနုဿာပရိလာဘောဒိသံမိသာကစီတံကိစ္စသတ္တမသဝနာကိစ္စဗုဒ္ဓနာမုပ္ပါဒောဘုရားမြတ်စွာဟောလိုက်တယ်ဘိက္ခဝေပရိသနိဗ္ဗာန်ချက်သာစေတမေတောမနုဿာပရိလာဘောလူဘဝဆိုတာကိစ္စအမတန်ရဖို့ခက်ခဲလာပါပြီလူဘဝရဖို့ခက်ခဲလာပါပြီကိစ္စမစ္ဆာနစီတံတတ္တနာတတ္တဝါတို့၏မစ္ဆာနတတ္တဝါတို့၏ဇိဝိတံလူဘဝကိုရလာကြံလို့လည်းပဲအသက်တကူရှင်သန်းဖို့အတွက်ကြိုးစားကြစေရတာဒီကိစ္စအမတန်ခက်ခဲလာပါပြီ။ဟောလူဘဝရလာကြံလို့လည်းဒီတော်ကောင်းလူလူနဲ့သူနဲ့သူအောင်ဘဝတကူရည်ဒီဖို့အသက်ရှင်သန်းဖို့ယုံတန်လှူရှာရတာဒီတက်တာသလားမတက်တာဘူးလား။လူဘဝရဖို့လေခင်းရလာကြံလို့လည်းအဲ့ဒီလူဘဝမှာလူတရားအဖြစ်နဲ့ရှင်သန်ရည်ဒီဖို့အတွက်အမင်းဒီကျူးစားလိုက်ရတာလှုပ်ရှားလိုက်ရတာယုံတာလိုက်ရတာအသက်နဲ့ရင်းပြီးတော့တော့လုံရတယ်ဒီတော့ဘဝဆိုတာအင်မတန်ဉာဏ်နဲ့ကြည့်လိုက်ရင်တပ်ပြီးလိုက်ရတာကောင်းတယ်ပါပါဘုရားတခြားလားဒုက္ခသစ္စာလားပါပါဘုရားဒီလှုပ်ရှားတာယုံပိုင်းတာဟုတ်လားကဲဒီနိုင်ငံနဲ့သွားတယ်နိုင်ငံခြားမှာသွားပြီးတော့လုံရတယ်ရည်ဒီဖို့အတွက်ကြီးစံဟုတ်လားနိုင်ငံအဝေးကြီးတွေကိုသွားပြီးတော့လူဘဝရည်ရည်နိုင်ဖို့အတွက်ဒီတော့ကောင်းတော့ကြိုးကြိုးစားစားအသက်ဆော့ဆံပြကြိုးစားပြီးလောက်ကြတရားတာအဲ့ဒါအသက်တကူရှင်းတာဖို့အတွက်ဆိုတာမသိကြဘူးလားသိပါပါဗျာဒါကြောင့်ဘုရားမြတ်စွာဘုရားကိစ္စမိစ္ဆာနာဇိဝိတံမိစ္ဆာနာတတဝါတို့၏ဇိဝိတံဤဘဝမှာအသက်တကူရှင်းတာရည်ရည်နိုင်ဖို့ဆိုတာကိစ္စအမတန်ခက်ခဲလာပါပြီမမှန်ဘူးလားမှန်ပါပါဘုရားကိစ္စသတ္တမတဝနာသတ္တမတဝနာပရိစ္ဆသုံးပါတရားသစ္စာတရားလို့ကိုလာကြဖို့ဆိုတော့ကိစ္စအမတန်ခက်ခဲလာပါပြီနံပါတ်2ပရိစ္ဆသုံးပါတရားသစ္စာဆိုင်တဲ့တရားကိုနာကြားနိုင်ဖို့ကြိုက်နိုင်ဖို့ဆိုတာလည်းပဲလွယ်ကလားခိုင်းကလားခိုင်းပါပါဘုရားကိစ္စဘုရားနာမုပ္ပါဒောဗုဒ္ဓံဘုရားရှင်ကိုယ်တော်မြတ်ကြီးတို့၏ဥပ္ပါဒောတစုပွင့်ထုံးပေါ်ပေါက်လာဖို့ဆိုတာကိစ္စအမတ္တခက်ခဲလာပါပြီလို့တခြားကဟောလားဘုရားကဟောလားဘုရားပါဘုရားအင်းနံပါတ်1လူတယောက်ဖြစ်ဖို့ခေတ္တပါဘုရားနံပါတ်2လူတယောက်ဘဝကိုရှင်သန်ရည်ဖြစ်ဖို့ခေတ္တပါဘုရားနံပါတ်3ဘုရားတော်မြတ်ကြီးရဲ့သစ္စာတရားပရိစ္ဆေသုံးပါးတရားကိုနာကြရဖို့ခေတ္တပါဘုရားနံပါတ်2ဘုရားတရားဝင်လာဖို့ခေတ္တပါဘုရားခေတ္တတရားဘယ်နှပါခေတ္တပါဘုရားဒီတော်ကောင်းတို့ဘယ်နှပါလဲကျော်နိုင်အခက်ကဘယ်နှပါကိုကျော်နိုင်သွားလဲခေတ္တပါဘုရားဟုတ်လားနံပါတ်1ဘုရားလဲခေတ္တပါဘုရားနံ
ဒီကနေ့ကအနှစ်ထုတ်ရင်တခြားလားဒီလားဒီလားပါဗျာ
တ်တဲ့အနေနဲ့တော့တခြားနာဝိပဿနာလားဒီအတွင်းမှာ96ပိုင်းယောဂါရီနဲ့ဖောက်ပြန်ပြည့်စုံဖို့တခါလေးနဲ့ရှိရှိနေတယ်ပြည်နေတယ်ထွားနေတယ်ဟုတ်လားမှန်ပါဗျာအရှင်ဘုရားတည်ဖို့မှန်ပါဗျာ96ပိုင်းယောဂါပဲနော်ဗျာရှိနေတယ်အပြင်မှာမှလည်းတခုစစုံတရားနဲ့မတိုက်မိနိုင်နဲ့တိုင်းလိုက်တိုင်းတိုင်းလိုက်တာတိုင်းခန္ဓာကိုယ်ကြီးပြည့်စုံပါမှန်ပါဗျာအတွင်းမှာလည်း96ပိုင်းအဘိဓမ္မာဝိရဏပထမတတေဇောတအာမောတဝါယောတဖောက်ပြန်ပါလေခွာတာပဲအတွင်းရာလူအပြင်ရာလူဘေးခန္ဓာကိုယ်ကြီးဘယ်တော့ဆိုင်ရှာရလဲဆိုင်ရှာပါဘုရားဟောဘုန်းကြီးကဆိုင်ရှာရလားဟုတ်ကဲ့ကျုပ်ကဆိုင်မရှာဘူးဒီလောက်ဆိုင်မရှာတဲ့ခန္ဓာကိုယ်ကြီးနဲ့နေနေရတာဒါကြောင့်မလို့တရားလို့လို့မကြောက်ဘူးတရားအထုံးပါတရားတော်ကိုနားလည်ပါအဲ့ဒါကြောင့်ယောဂီတို့ခြေစမ်းလေးခုပဲစီဒါပြီးတရားနာကြတယ်မလားမှန်ပါဗျာဟောအတိအကျနဲ့ဘုရားစီစဉ်ကြတယ်တရားနာထုတ်ကြတယ်အဲသူများအတွက်လားကိုယ့်အတွက်လားကိုယ့်အတွက်ပါဗျာဟောဘုံဆိုင်လားကိုယ်ပိုင်လားကိုယ်ပိုင်ပါဗျာဒါရည်သမီးစီဝါရီလားဘုံဆိုင်ကိုယ်တရားအထုတ်တာလားကိုယ့်အတွက်ပါဗျာဒီသုံးရသုံးပြီးအထုတ်လိုက်တော့မနစ်ရပါဘူးမှန်ပါဗျာဒီသူစားတော့ဒီလိုယောဂီခန္ဓာမြတ်စွာဘုရားဘုရားမြတ်ကြီးတသမဘုရားဘုရားမြတ်ကြီးလက်ထက်မှာယဟန်အနှစ်ဘယ်နှစ်တော့ဆက်ပါပါဘုရားအေးအနှစ်နောက်နှစ်တော့ယဟန်ဘုရားနဲ့နေပြီးတော့ကဲခန္ဓာဖိမ့်မယ်လေဆွမ်းပြေတယ်မဆိုးစလောက်အပြည့်ရောင်းတိလပြည့်စည်ရဲ့အဲ့ဒီတိလပြည့်စည်မှုရောင်းတော့ဥစ္စာဝိပရိသနာတဲ့ဟောက်လာနှလုံးကူဝမ်းပြီးတော့သူတော်ကောင်းတို့တေခါကြီးနမိတ်တင်ပြီနမိတ်တင်တော့အေးတခြားလားချောင်းမြောင်းအင်းအံမြင်လာတာလားဆရာပေါ့မှခါဖြစ်တော့မဟုတ်ဘူးအဲ့ဒါနဲ့စိတ်စိတ်ကြားမိတာနဲ့တပည့်နဲ့ဘာဖြစ်နေလဲဆရာပါဘုရားငကားဖြစ်ပြီးငကားဖြစ်တော့ဖားစိန်စားဖားစိန်စားအကြီးခေါ်နေတယ်ကြီးလိုက်တော့ဖြုံးလိုက်တာတဲ့အစိတ်ပြက်လိုက်တာရိုးရိုးငကားတော့ပေါ့ဘူးရဟန်းဘဝကလည်းငကားဆိုတော့တကယ်ကိုနတ်ငကားကြီးပေါ့ဖြစ်တယ်နတ်ငကားမင်းကြီးပေါ့နတ်ငါးမင်းကြီးပြောမဲ့တဲ့လူလားတိရစ္ဆာန်လားတိရစ္ဆာန်ပါဗျာငါကအသက်ရှိလားရှိလားရှိပါပါဗျာအဲဒီကာလငါးသက်ရှိတာပြောမနေတော့တော့မဟုတ်ဘူးဘုရားတဆင်းဇောရမဘုရားဘာလဲရွှေခွက်ပြောလိုက်တော့မြုပ်သွားသမလားမှန်ပါအဲဒီငနဲ့ရွှေခွက်လာပြီးတော့တိုက်တယ်ဟုတ်လားအရင်ဘုရားလည်းဘုရားအလောင်းကိုပြောထားတယ်ရွှေခွက်နဲ့ခလာတိုက်တယ်ကအေးငါတရေတောင်ကြောင်ဘုရားသိပြီလူပြည်မှာဘုရားတဆူပြည့်ပါဘုရားပြည့်ပါဘယ်တော့အရေးကြီးတဲ့ငါခါဘုရားဟုတ်လားအဲ့ဒါကြောင့်ငါညင်တာဘယ်ဘွားလားတကယ်ပါပါဘယ်လိုလုပ်ရတော့ဒီကြတော့ဒီငကားဘွားလာတယ်အိမ်ပြန်တယ်အိမ်ခန့်ငါညင်တယ်ပဋိဌာဟုတ်လားအဲငကားဘွားပြန်သွားတတ်တယ်ဟုတ်လားဟောမသွားစင်နဲ့ဘုရားမစင်ရမှာလားစင်ရမှာလားအေးစင်ရမှာတချို့ကလည်းတရားအထုတ်ဖို့ကိုအလေးမထားဘူးရွတ်တာဖတ်တာပြေးတာပါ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 လေးတာအဲ့ရွတ်တာလည်းရွတ်ဖို့ဟောလားဖတ်တာလည်းဖတ်ဖို့တိတော်တရားထုတ်ဖို့တော့အရေးကြီးတယ်နော်ဘုရားဆိုတော့ဘုရားကြီးကဘိရွတ်တာတော့ခြံစည်းဥက္ကဋ္ဌနဲ့ပြောတယ်နော်အေးဆိုတော့ဘုရားကြီးတရားမှာနော်ဘိရွတ်တာအန္တရာယ်ကင်းတာလည်းကင်းတာပေါ့နော်ဒါနဲ့အားလုံးစိတ်ချရတာဘုရားကြီးတာကင်းဖို့အရေးကတခြားလားတရားထုတ်မှာဘုရားဘုရားအေးဘိက္ခာလည်းစိတ်ချတာဟုတ်ကောနော်အတိုင်းအတာတို့ကတော့ကျေးဇူးမရှိတာမဟုတ်ကျေးဇူးရှိနော်ဘုရားဘုန်းတော်တွေကြောင်းမှာဥစဉ်နေတယ်ပါဟုတ်လားဟိုစေယုံကြီးရောင်စေယုံကြီးမှာလူနာသွားကြည့်တယ်လူနာသွားကြည့်တော့လူနာတယောက်အဲ့ဒါကျမ်းမှာမကောင်းကျမ်းမှာပေါက်ပြန်တယ်တော့အဲ့ဒီလူနာလူနာတယောက်ကဆင်းရဲပြေးရုပ်ပြပါတဲ့ပြေးရုပ်ပြတော့ဥစဉ်တွေကလည်းဩစေနာသာပြီးတော့ပြေးဆက်တုပ်ကုန်ရုပ်ပြခဲ့တာလေဘယ်နှတော့တော့ရုပ်ပြခဲ့ဆက်တဲ့တော့ရုပ်ပေးခဲ့တော့အန္တရာယ်ဖြစ်ပြီဆိုသူလည်းပြန်လာတာပေါ့နော်အဲ့ဒါနဲ့လိုင်းအားစီးပြီးတော့ပြန်လာတော့လမ်းတဝက်လောက်ရရင်ဖုံးဖုံးလာတယ်ဘသူလဲဆိုတော့အရှင်ဘုရားဖေးရုပ်ပေးခဲ့တဲ့ဆေးရုံမှာပါတဲ့အဲ့ဒါလူနာဆောင်ကပြောတယ်အရှင်ဘုရားဖေးရုပ်ပေးခဲ့တဲ့လူနာရောက်တော့တည်ပြီတဲ့ဟုတ်လားဒီလိုတော့နောက်တစ်ခါအဲ့ဒီဦးဇင်းလေးကတစ်ခါကြောက်ရောက်ပြန်တယ်ကြောက်ရောက်တဲ့အခါကျတော့ဘုရားရှိခိုးလိုက်တစ်ခါဘုရားရှိခိုးသုံးချိန်တောင်မဆုံးသေးဘူးဖုံးလာပြန်တယ်ဟုတ်လားဗျာတော့ဘယ်ကလဲရှိဥပါတဲ့ဘာလဲဆိုတော့အရှင်ဘုရားပြေးယူပေးကြတဲ့ဒုတိယလူကလည်းသေးပြီတဲ့ဟုတ်လားယောဂီတို့ပြေးယူရှင်သူ့ကပေးဟုတ်လားယောဂီတို့ကဲဒီတော့ယောဂီတို့ဆိုတာကတော့အတေလွတ်ခြင်းပြေးယူရမှာလားတရားထုတ်ရမှာလားတရားထုတ်ရမှာပါဗျာပြေးယူလို့တော့ပြေးယူရမှာပါဗျာ
ไม่รู้อะเตลุจินเตยาตาอะโหเอกุณะยอกะโยนะเนะดุนะกะละเบยโยโดไม่รู้ชวนเตกุกิตานะเลยนะเตตะตะโนพะโมเนเซกุวาเตตะกายุยเมนโนติมาระอ๋อพะโมโนปวยตะกายะตะกายะยอกไปไม่สวยโอ้มันตะลิกะสิลาโกเตยะโอ้อี้โกคันเตมาเซกุละเซกุโนละตะกางโกเนะอะตุยริโกนะลุงปวยไซจะนะไอ้ตุยริเนเนปะเนะ เสร็จทุกข์ดันเนี่ยคราวนี้ดุนาก็ไม่มีเลยเปาะเปาะเลยไปอ่ะอ่าดีတော့มั้ยอ่ะสรุปว่าลงมาเลยสรุปหมดล่ะเป็ดอ่ะตัวนี้อ่ะโดดตลอดยี้ๆเลยนะไปอยู่อ่ะตะซงตะแบบตะยาพี่น้องก็อ่านไม่เป็ดหรอกอ่ะสรุปมะไล่มาเลยโอเคไล่มาเลยโอเคเอ้ยเหรอไม่ดีงาตะยาอุทุษาได้ตะยานำลงขึ้นลาได้เอ้อล่ะดิอารมณ์โหสุขอยู่แล้วกิษาปิ๊กอยู่ล่ะเนาะ โดดิดาบ่ชินิก้องกว่าเอาล่ะอาจารย์ก็ดุขะเลยเอาล่ะอาจารย์ก็ปริยัติอติโลมาล่ะเตยอัธุมาล่ะเตยอัธุมาครับอ๋อตัวดาบาปิยะจะชาลาอเปรีวาอติกะลดกว่าครับเตยอัธุมาครับอ๋ออนาคันที่ตัวเองลดตะบวะเลยเอาล่ะเนาะอนาคันนี้ยอมติยอมไข่ยอมยอมอย่างเลยบัวก็ตุฏฐาวาตะงาบ่ครับครับบังงาบ่เลย ဒီလိုပုဒ်ဇင်ဘဝနဲ့ဘသူမှမဖြစ်ဘူး။မှန်ပါဗျာ။အနာခံနေဖြစ်ရမယ်သူတော်ဝါသာမြမဘုံနဲ့။အဲ့ဒီမြမဘုံမှန်သူတော်ကောင်းတော့အနာခံနေမြမလေးကအသက်ရှိစွာနေပြီးတော့ဘုရားဆူဆူဖုလေးအောင်။ပြီးတော့မှအပဲလေးမကြဘူး။ယဟန္တာပြမကြီး။အဖြစ်နဲ့ဟောဗရိတ်နိဗ္ဗာန်စံမယ်တဲ့မကောင်းဘူးလား။မှန်ပါဗျာ။ဒီသူတော်ကောင်းတို့ကြည်စမ်းဒါကြောင့်ဒီဘုရားသာသနာမှာတရားထုတ်မြမနိုင်
ဒီကောင်ကဘုရားနော်တေသူကတိဘောဝကဒုက္ခတိဘောဝကိုရောက်ပါတေယဟန်ကောင်ကဘာကောင်ပြောပါဘုရားပြောပါဗျာဒီမှာပြရလေအကြီးစားစိတ်ပြည့်လိုက်တာပဲငဘုကသူများတတ်ဆွန်စားလာပြီးတော့ဘုကဖာစင်ကားစင်စားတယ်ဆိုတော့စိတ်မပြတ်ပြတ်ပြတ်တယ်အမှန်ကြီးစိတ်ပြည့်လိုက်စားရဇယားကိုမရှိဘူးဟုတ်လားဒီလိုကောင်လို့ စိတ်ပြည့်တယ်တော့မှာငကမလေးတွေကလေဟုတ်လားလူတို့ဖန်ဆင်းပြီးတော့အမှန်လေးကပြလိုက်တဲ့ဥစ္စာအမေကပါတယ်ကြည့်စိတ်ပြတော့ပြောသွားတယ်ဓမ္မစကြာတဲ့မှာမပြောဘူးလားရရန်တဏှာပေါ်တော့ဘုရားနန္ဒီရာကသာကတာတတရာတတရာဒီနန္ဒီတတနာဆိုတာဘဝတိကိုလေဖြစ်အောင်လုပ်ပေးတယ်အဲ့ဒီဘဝတိမှာဖြစ်လာတဲ့တော့လေပြောအောင်ဆော့ပေးတယ် ဘဝတိကိုလည်းပြောအောင်လုပ်ပြီးအဲ့ဒီဘဝတိမှာလည်းပြောအောင်ဆော့ပြီးဆော့ပြီးတော့မပြောသွားဘူးပြောသွားတာပါဘုရားပြောသွားတယ်ကြည့်တော့ကောင်းလို့သူကရဟန်းဘဝကလာတယ်ဆိုတော့ဘုရားတဆူပွဲမယ်ဆိုတာသူသိတယ်ဟုတ်ပါဘူးနောက်ထပ်ဘုရားတဆူပွဲမယ်တဆူပွဲမယ်ဆိုတာသူသိတယ်သူသိတဲ့အတွက်ကြောင့်ဘုရားပွင့်ဖို့ရန်အတွက်ဘုရားရှာဖို့တော့သူဖွင့်လဲလို့ပါဘုရားရှာဖို့တော့ဖွင့်လို့ဒါကြောင့
ဖြင့် ဘာ ဥ အောင် ပြု တာ တရား ဥ အောင် တရား ရှာ ဘယ် မှာ တွေ့ တရား ပရမတ် ကို ပရမတ် ခန္ဓာ လိုက် ရှာ မယ် ဆိုရင် ခန္ဓာ ဘယ် နှပါး ပါ ဆုံး လိုက် တော့ ဘာ နှပါး ပါ ရုပ် တရား က တရား ဖောက် ပြန် ကြောင်း လဲ နေတဲ့ တရား လား ဖောက် ပြန် တရား ပါ ငန် တရား က တရား အာယုံ ကို ညှို့ တိ ပြီးတော့ ပြတ် နေတဲ့ တရား လား ရုပ်တရားကတရားနာဖောက်ပြန်ကြောင်းလဲပြီးတော့ပြတ်နေတဲ့တရားလား။ဟုတ်ပါဘူး။ဟောနန္တရားကတရားနာအာယုံကိုညှို့သိပြီးတော့ပြတ်နေတဲ့တရားလား။ဟုတ်ပါဘူး။ညှို့သိပြီးတော့ပြတ်နေတဲ့တရား။ဟောနန္တရားကောင်း။ဟုတ်ပါဘူး။ဟောဒီတော့ရုပ်တရားပြတ်ပြတ်လဲဘာဖြစ်စား။ရုပ်တရားပြတ်ပြတ်လဲဘာဖြစ်စား။ရုပ်တရားညာကဘာဖြစ်စား။ရုပ်တရားပြတ်ပြတ်လဲဘာဖြစ်စား။ရုပ်တရားပြတ်ပြတ်လဲဘာဖြစ်စား။
ไม่ใช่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 ไม
ไอ้นี่ก็ลองทุกข์ทิสสาแย่ฤทธิ์แล้วใต้มาก็บาทิสสาไม่ได้ครับไอ้ตัวเราก็รู้ถ้าอย่างนั้นแล้วยินดีตัวเราก็อาทุจจะทานศีลธรรมทานเสรณะกันได้ตัววิปัสสนาญาณดีလင်းမြတ်စွာဘုရားတို့ကျေးဇူးပြုပေနိဗ္ဗာန်တော်မျက်မှောက်ပြုနိုင်ကြပါစေလို့တတ်တော်ရင်လည်းနိုင်ရှင်စီတဲ့အတွက်သာဓု၃ရင်ခေါ်တော်ကြအောင်လို့